Hello ခုတစ်ခါသင်ခန်းစာမှာတော့ကျွန်တော်တို့ ROS2 ရဲ့ simulation ကိုလေ့လာကြမယ်အဲ့တော့ ROS2 simulation က gazebo ရဲ့ report ရဲ့နှစ်မျိုးရှိပါတယ်ကျွန်တော်တို့ gazebo နဲ့ပြမယ် report ကတော့နောက်အလင်းသင်ပြတာပေါ့လေဒါက report အတွက် instruction မှာဒီကောင်းပေါ့နော်နောက်တစ်ခုက gazebo ပေါ့ gazebo ကတော့ ROS1 မှာသုံးခဲ့တာလဲ gazebo ပါပဲဒါပေမဲ့မတူတာကgazebo ignition လို့ခေါ်တဲ့ simulator အသစ်ကိုမိတ်ဆက်လာပါတယ်ဒီကောင်းရဲ့ရည်ရွယ်ချက်ကကျွန်တော်တို့ robot operating system နဲ့ system တစ်ခုကိုတည်ဆောက်တဲ့ခါကျရင် simulation ရဲ့တကယ် hardware ရဲ့ system တစ်ခုထဲမှာဖြစ်မနေစေဘဲနဲ့ simulation ကိုတည်တံ့လုပ်ဖို့အတွက်ရည်ရွယ်ထားတာဖြစ်ပါတယ်เนาะပုံမှန်အဖြစ်တော့ install လုပ်ဖို့အတွက်တော့ဒီ page ကိုသွားလို့ရတယ် gazebo install instruction ဆိုရင်ဒါဒီရဲ့ဒီ page ပဲပေါ့เนาะ install လုပ်မယ့်နည်းလမ်းတွေကိုပြထားတယ်ဒါပေမဲ့ကျွန်တော်စီမှာ ROS2 install လုပ်တဲ့အခါ default ပါလာပါတယ် default ပါလာတဲ့အတွက်ဒီကောင်းကိုပဲကျွန်တော်တို့စမ်းပြီးတော့သုံးကြည့်အောင်visualize lidar SDF ပေါ့နော်အဲ့တော့ IGN လို့ရိုက်ကြည့်မယ်အရင်ဆုံး IGN hub ဆိုလို့ရှိရင်ဒါတို့ gazebo GUI fuel နော် SDF စသဖြင့် command တွေရှိပါတယ်သူနဲ့တွဲပြီးတော့ရိုက်ရမယ် command ပေါ့နော်အဲ့တော့ IGN gazebo လို့ရိုက်ကြည့်အောင် IGN gazebo okay ဒါဆိုလို့ရှိရင်gazebo quick stack ဆိုတဲ့ကောင်လေးပေါ်လာတယ်ဒီကောင်ကိုဒါဆိုရင်ဒီကောင်က now robot တွေပြဈေးရမ်းကြီးတဲ့ကောင်လေး run ကြည့်အောင် okay ဒါဆိုရင် now robot တက်လာတာပေါ့နော် run လာဒီကောင် okay ဒါတွေက join နေဖြစ်လိမ့်မယ် join state တွေဖြစ်လိမ့်မယ်အဲ့တော့သူ့အတွက် ready ပါပြီးသား SDF file တွေဖြစ်လိမ့်မယ်ဗျနော်ဟုတ်ပြီပြန်ပိတ်လိုက်မယ်အဲ့တော့သူ့မှာပါတဲ့ကောင်ကိုကျွန်တော်တို့စမ်းသပ်ကြည့်ရမှာပေါ့နော်သူက SGF format နဲ့ IGN gazebo ဆိုပြီးတော့เนาะ gazebo တွေကို import လုပ်ထားတာဒါကိုလုပ်ပြထားတာဟုတ်ပြီကျွန်တော်တို့ documentation နဲ့တော့ကြည့်အောင် documentation မှာဆိုလို့ရှိရင်သူက IGN gazebo shape.sdf ဆိုရင်ဒါသူ shape တွေပါတဲ့ shape ၄ခု၅ခုလာမသိပါတဲ့ SDF model လေးက gazebo တွေ import လုပ်ပြီးသားဖြစ်လိမ့်မယ် -v4 လို့သုံးမယ်ဆိုရင်တဲ့မင်း error ရော warning ရော information ရော debug ရောเนาะအဆင့်၄ခုရှိတဲ့ console တွေကိုထားမနေမှာမြင်ရမှာပေါ့เนาะဒါဆိုရင်gazebo က error ဖြစ်နေသလား warning ပြနေသလား info ပြလား debug ပြလားဆိုတော့တွေ့ရ -v နဲ့ 4နဲ့ပေါ့เนาะပြီးတော့ gazebo ကသူကအရင်တော့လိုပဲ headless run လို့ရပါတယ် headless run နဲ့ဆိုတော့ -s ဆိုလို့ရှိရင်သူက server only ပဲ run လိမ့်မယ် graphical user interface တက်လာမှာမဟုတ်ဘူးเนาะအဲ့တော့ gazebo server run နေမယ် import ထည့်လို့ရမယ်ဒီ SGF file နေ import ထည့်ထားပြီးသားဖြစ်နေလိမ့်မယ်အဲ့တော့ GUI ကိုတော့ independently run လို့ရတယ်တဲ့ -g နဲ့เนาะဒါ container နဲ့ run မယ်ဆိုရင်တော်တော်ကောင်းမဲ့ feature ဖြစ်မယ်ထင်ပါတယ်เนาะဟုတ်ပြီအဲ့တော့စမ်းကြည့်အောင်ကျွန်တော်ignition gazebo shape.sdf ကသူ့ထဲမှာရှိပြီးသားတင်တယ်။ဖန်ကြည့်အောင်။ Okay ဒါဆိုရင် shape လေးထွက်လာတယ်။ဟုတ်ပြီ shape ထွက်လာပြီဆိုတော့ခါကျတော့နော် run ကြည့်မယ်။ Okay run ပြီးရင်ဒါက move to နော် move to ဆို move to နှိပ်မယ်။ဒီကောင်ကဘာလဲ pause လားနော် pause okay ဒါဆို pause ကိုကျွန်တော်တို့ move လုပ်လို့ရမှာပေါ့ okay arrow key လေးတွေကိုကြိုက်ပြီးတော့ move လုပ်လို့ရမှာเนาะပြန်လွှတ်ချလိုက် okay ရတယ်ပြီးရင် cylinder okay cylinder ကို click နဲ့ဒါဆိုဒီ arrow key လေးတွေကြိုက်ပြီးတော့ move ပါရတယ် sphere ဆိုရင်ဘောနေပြချကြည့်လိုက်မယ်မှားပြီးတော့okay เนาะခုံတော့မခုံဒီမှာ error ပြန်အဲ့တော့ simulation မှာဒီအမျိုးသမီးရဲ့ post လေးရှိတယ်သူကဒါ
gazebo နဲ့ gazebo ignition ကိုရှင်ပြီးတော့ပြထားတာပေါ့နော်physics နဲ့ပတ်သက်တဲ့အချက်လက်တွေပေါ့နော် inertia ဒါဆိုစမ်းပြထားတဲ့ ignition နဲ့ပုံမှန်ကျွန်တော်တို့ရဲ့ gazebo ပေါ့နော် inertia တွက်ချက်မှုတွေ friction တွက်ချက်မှုတွေနောက်တော့ bounce ပေါ့နော်ခုနမခုံเนาะကျွန်တော်တို့ရဲ့ဒီ ignition မှာဆိုမခုံပြီးဒါ joint dynamic เนาะ joint dynamic ဆိုရင်သိတော့မကွာတော့เนาะအဲ့တော့ဒါ wheel motion ကဒါ gazebo မှာဒါက ignition မှာပေါ့နော်အဲ့တော့ပြန်ပြီးတော့ conclusion လုပ်ရလို့ရှိရင် gazebo ကတော့ပို့ပြီးတော့စုံနေသေးတယ်ဗျာနော် ignition ကတော့အခုမှ inertia ရဲ့ dynamic ရဲ့နှစ်ခုပဲရသေးတယ်အဲ့ဒါခုနကျွန်တော်တို့ speed ကိုပြစ်ချလိုက်တော့မခုန်သေးတာပေါ့နော်ဟုတ်ပြီပြီးလို့ရှိရင် rotate ဖြစ်အောင်ရွှေ့လို့ရမှာနော်သူကရွှေ့လို့မရအောင်ဒါ speed ရနောက်တစ်ခုအဲ့တော့ဒီကောင်ကို rotate ရွှေ့လို့မရသေးဘူးเนาะအမှန်တကယ်တော့ရမှာပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော် ignition ကိုပြန်ပြီးတော့အဖြေရှာလိုက်အောင်မယ်เนาะနောက်ဗီဒီယိုတစ်ခုမှာတွေ့တာပေါ့